بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين أما بعد chicken you deliver adami bamya niko monoma mya khmya assalamu alaikum wa rahmatullahi wa barakatuh alhamdulillah rabbil alamin allahu shimia chimon robana jesus pyu chin go yusware tinori che do rasulullah sallallahu alaihi wa sallam akurome boru allahu shimai mahagiuna ro phya phya allahu shimai ကောင်းချီးမင်္ဂလာဖြာဖြာကြားပါစေ။ရာစူလ္လာဆလလာဟူအလัยဟီဝါဆလမ်အိနော်ဒူအိနော်ဒါမန်တို့ကဆာဟာဘာရာဒီအလ္လာဟူအန်ဟွမ်တမန်တော်မြတ်ဆလလာဟူအလัยဟီဝါဆလမ်တာဝါကဆာဟာဘာများပေါ်တို့လေအလ္လာဟူရှိမေကောင်းချီးမင်္ဂလာဖြာဖြာကြားပါစေ။ဤအွမ်မတ်တူတီရဲ့လုံနဲ့ကျွန်တော်မိပါများညီကောင်မောင်မမများအားလုံးပေါ်တို့လေအလ္လာဟူရှိမေကျင်နာမှုနှစ်သက်မှုဖြာဖြာလွန်မှုပါစေ။အလ္လာဟူမအာမင်။ယာရဘ်အလ်အာလမီစစ်ကလေးစားတဲ့မိဘများညီကိုမောင်နှမများခင်ဗျာလူတိုင်းဟာတနေ့သေးကြရမှာဖြစ်ပါတယ်လူတွေတာမကတက်ရှိတိုင်းဒီသေခြင်းတရားကိုခံစားရမှာဖြစ်ပါတယ်ကုလုနဖ်စင်ဇာအီကတုလ်မௌတ်ကုရ်အန်ကျွန်တော်မြင်တယ်မှာအလ္လာဟူရှိမက်ကတက်ရှိတတဝါတိုင်းဒီသေခြင်းတရားကိုမိစားကြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သေပြီးတဲ့နောက်ပိုင်းမှာတပန်းပြန်လဲပြီးတော့အစင်သာဝရအမြဲတည်ရှိနေမဲ့သာဝရအလ်အခီရတုနောင်တမန်ဘဝကိုရှင်တန်ရန်ဖို့ရအတွက်ကျွန်တော်တို့တဖန်ပြန်လဲပြီးတော့အလ္လာဟ်ရှိမဲ့ကကျွန်တော်ကိုပြန်လဲပြီးတော့ရှင်ပြန်ထစီမှာတဖန်ပြန်လဲပြီးတော့ရှင်ပြန်ထစီမှာဖြစ်ပါတယ်တို့ပြီးမယ်ကျွန်တော်တို့အဲ့ဒီနေ့မှာဘယ်ပုံစံနဲ့ရှင်ပြန်ထရမလဲနဲ့ပတ်သက်ပြီးတော့ဟာဒီသ်တော်တဲ့ဘုလိုညမှာကျွန်တော်တို့အရေးကြီးတဲ့ဟာဒီသ်တော်တဲ့ဘုကုရမေဆလလာဟူအလัยဟီဝါဆလမကမင်ဂျာရုံမူရာကိုဂျာဘီရာဒီအလ္လာဟူအန်ဟူဂျာဘီဘင်အဗ်ဒီလာကရီဝါယာစင်မြန်ဘီအစ်ဘနုကစီရာတဖ်ဆီရူကုရ်အန်ကျွန်တော်မြတ်တဲ့မှာအတွဲ၄စာမျက်နှာ416မှာဖော်ပြထားပါတယ်အီမာမွတ်စလင်ကလည်းဟာဒီသ်တော်1658မှာအီမာမဟမ္မဒ်ကလည်းဟာဒီသ်တော်1422မှာဒီဟာဒီသ်တော်ကိုဖော်ပြထားပါတယ်دي حديث وقال قال رسول الله صلى الله عليه وسلم يبعث كل عبد في القبر على ما مات المؤمن على إيمانه والمنافق على نفاقه نو رواية سيميان جدكما يبعث كل عبد على ما مات عليهဒီဘက်ကရာစူလ္လာဟီဆလလာဟူအလัยဟီဝါဆလမ်ကြားတော်မူခဲ့တဲ့အလ္လာဟူရှိမေကြီးကျွံဖြစ်တဲ့လူသားတွေလူတိုင်းလူတိုင်းဟာသူဘယ်ပုံစံနဲ့တည်တယ်လဲဘယ်အခြေအနေမျိုးနဲ့တည်တယ်လဲအဲ့ဒီတည်တဲ့ပုံစံအခြေအနေမျိုးနဲ့ပဲပြန်လဲပြီးတော့တမန်ရှင်ပြန်ထရလိမ့်မယ်တဲ့အလ်မူမီနူအလာအီမာနီဟီမူမင်အီမန်တဝင်ယုံကြည်တဲ့လူကတော့သူ့ရဲ့ယုံကြည်မှုနဲ့အတူယုံကြည်တော့သူအဖြစ်နဲ့ရှင်ပြန်ထရလိမ့်မယ်والمنافق على نفاقه المنافق اسلام ايان زون بزكا بي يونجي ده دو اسلام ايان زون كارو دو دي لي ايان زون بوا ني نعوذ بالله منافق اني نه بيان لا بيرو تفان شين بيان ทายามาဖြစ်တယ်အဲ့တော့လူတိုင်းလူတိုင်းဟာသူဘယ်လိုပုံစံနဲ့တည်တယ်လဲတချို့ဟာအရက်တောက်ရင်လည်းတည်တယ်နောက်ဆိုပြီးလားတချို့ဟာအီရှာမဖတ်ဘူးမဂရီမဖတ်ဘူးအီရှာမဖတ်ဘူးဆလာမဝူပြူဘူးအိတ်ချလိုက်တယ်ပြန်မလို့လာတော့ဘူးတချို့ကတော့နာအူဇူဘီလာအလောင်းကစားလုပ်နေတည်သွားတယ်တချို့ကဖဲရရင်နဲ့တည်သွားတယ်တချို့ကခီးထွေးနဲ့ကားမောက်ပြီးတော့တည်ဆုံးတယ်တချို့ကတော့ဆူဂျူဒ်ဆလာဝူပြူရင်ဆူဂျူဒ်မှာစုဘဟန်အလ္လာဟ်အလ္လာဟ်ရှိမေကအတန်နဲ့ရုပ်သိမ့်တယ်တချို့ကကီယမ်ဆလာဝူပြုနေမတ်တရင်နဲ့တည်ဆုံးတယ်တချို့ကကုရ်အန်ကျမ်းတော်မြေဖတ်ယုံတယ်ယုံနဲ့တည်ဆုံးတယ်တချို့ကဂတိပုံမှာဖြားနာရေးတည်ဆုံးတယ်စသဖြင့်လူတိုင်းလူတိုင်းဟာပာစနယ်ခါတီမာ
နောက်ဆုံးကောင်းမြတ်လာတဲ့ဏိဂုံကောင်းမြတ်လာဖို့အတွက်အัลလာဟ်ရှင်မြတ်ထံတော်ဘာမှမြင်နေစီဆုမွန်တော်ကောင်းပြုအပ်မှာဖြစ်ပါတယ်အัลလာဟုမအင်းနာနစအလုကဟုစနလ်ခါတီမာယာအัลလာကျွန်တော်မျိုးတို့ဒီအัลလာဟ်ရှင်မြတ်ထံတော်ဘာမှလပကောင်းမွန်စွာအัลလာဟ်ရှင်မြတ်နှစ်သက်တဲ့ပုံစံဖြင့်မိကုံချုံနိုင်ဖို့တည်ဆုံးနိုင်ဖို့တောင်းခံပါ၏ဆိုတဲ့ဒုအာမြဲတစေတောင်းအောင်မှာဖြစ်ပါတယ်။အီမမ်နဝဝီကဘာပြောတယ်လဲဆိုလို့ရှိရင်ကောလလ်ဥလမာအူမနာဟူအဲ့တော့ဒီဟာဒီသ်နဲ့ပတ်သက်ပြီးတော့အီမမ်အနဝဝီကဘာပြောတယ်လဲဆိုလို့ရှိရင်ဒီဟာဒီသ်ရဲ့အသေးပဲဒီတဲ့ယူဘာဆူအလလ်ဟာလတ်လတီမာတာအလိုင်ဟာတဲ့လူတစ်ယောက်ကဘယ်ပုံစံနဲ့တည်တယ်လဲအဲ့ဒီပုံစံဖြင့်ပြန်လဲပြီးတော့ရှင်ပြန်ထားရလိမ့်မယ်။အရက်တော့ပြီးတင်းအရက်ဓမ္မပုံစံနဲ့ရှင်းပြန်ထားမယ်။နာဥဇဘီလာအလောင်းကစားပြုနေတည်မယ်ဆိုတည်ဆုံးပြန်မယ်ဆိုလို့ရှိရင်အလောင်းကစားလုပ်တော်သူအဖြစ်နဲ့ရှင်းပြန်ထားလိမ့်မယ်။အဲ့တော့အီမမ်အီဘနူလ်ကိုင်ယမ်ရဟီမဟူလ္လာဟ်ကပါပြောခဲ့တယ်လေဆိုလို့ရှိရင်အရဂျူလူယမူတူအလာမာအာရှာလီဟီဝယူဘဆူအလာမာမာတာလီလူတယောက်ဟာသူတည့်တက်တမ်းမှာဘယ်လိုနေထိုင်ခဲ့တယ်လဲအဲ့ဒီပုံစံဖြင့်တည်မယ်ကယ်ယာမန်နေ့မှာဘယ်လိုရှင်ပြန်ထားရမလဲဆိုလို့ရှိရင်သူတည်တဲ့ပုံစံဖြင့်ပြန်လဲပြီးတော့ရှင်ပြန်ထားရလိမ့်မယ်အဲ့တော့တချို့အလ္လာဟ်ရှင်မြတ်နေ့တဲ့သူကဟတ်ဂျ်တိုင်းနဲ့အီဟရမ်ဘူးပြီးတော့ဟတ်ဂျ်ပြုနေပဲတည်ဆုံးနေကြတယ်ဆူဘဟာနလ္လာဟ်ဘယ်လိုဒီမုံမြတ်တယ်လဲတချို့ဆိုလို့ရှိရင်အလ္လာဟ်ရှင်မြတ်လမ်းတော်မှာဇတိသွားတယ်တချို့ ਆ ဆိုလို့ရှိရင်ရေဘာအတိုးစားရင်းနဲ့တည်တော်တယ်အဲ့လိုအတိုးစားတဲ့လူကကိယာမန်နေ့မှာအယူပုံစံဖြင့်ရှင်ပြန်ထားမယ်ဆိုပြီးတော့ဆူရတုလ်ဘက်ကာရာအာယတ်195မှာအလ္လာဟ်ရှိမကအလ္ဇီနယကူလူနရီဘာလာယကူမူနအင်လာကမာယကူမ်လာယကူမူနအင်လာကမာယကူမ်အလ္ဇီယတခဘတ်ယတခဘတ်ဟူရှိုင်တန်မင်အလ်မစ်တို့တို့ဒီရေဘာအတူစားပြီးတော့ဟာတေဆုံးခဲ့မယ်ဆိုလို့ရှိရင်ကိယာမတ်နေ့မှာတို့ပြန်လဲရှင်ပြန်ထားမယ်ပုံစံဒီရှိုင်တန်ကအုံနောက်ကိုပျက်စီးအောင်ဘယောဂါလှုပ်ထားတဲ့နှောက်ရှက်ထားတဲ့လူအယူပုံစံဖြင့်ရှင်ပြန်ထားလိမ့်မယ်အဲ့တော့အစ်ဘနုကစီကအီအိုင်တို့နော်ပတ်တက်ပြီးလို့ဘယ်လိုတက်စီဖွင့်နေဆိုလို့ရှိရင်အော်လိုက်ဘနုကစီအေးလာယကူမူနာမင်ကူဘူရီဟီယောမယ်ကီယာမတ်အီလာကမာယကူမူလ်မဆရူဟာလာဆရီဟီသူတို့ရဲ့ကီယာမတ်နေ့မှာအဲ့ဒါလိုရီဘာအတိုးစားပြီးတော့တည်ဆုံးခဲ့တဲ့သူတွေဟာကီယာမတ်နေ့မှာသူတို့ဒီအယူပုံစံဖြင့်နဲ့ထားရလိမ့်မယ်ဝတခဘတ်တူရှိုင်တန်ရှိုင်တန်ကသူ့ရဲ့အုံနာကိုဝင်ပြီးတော့စီးနေတဲ့အုံနောက်မမှန်တော့တဲ့အခြေအနေမျိုးနဲ့ရှင်ပြန်ထားရလိမ့်မယ်။ထို့တူပဲတစ္ဆာဖောက်တော်သူမြဲတစေလူများကိုလိမ့်တယ်ညတယ်တစ္ဆာဖောက်တဲ့လူတွေလည်းကိယာမန်နေ့မှာအလ္လာဟ်ရှင်မြတ်ကသူရှင်ပြန်ထားမယ့်နေရာမှာအလန်တိုင်းတစ်ခုထောင်စီလိမ့်မယ်။လူသားတွေအားလုံးကိုရောမြတ်ကဟာဒီသ်တော်မှာမိန့်တော်မူတယ်။ اذا جمع الله الاول والاخرين يوم القيامه အလ္လာဟ်ရှင်မြတ်ကလူသားတွေအားလုံးအရင်ရှိတဲ့လူသားတွေနောင်လာနောင်သားတွေအားလုံးကိယာမန်နေ့မှာတနေရာတဲ့စူးစီးပြီးတဲ့အခါမှာယူရဖာရူလီကူလီဂါဒီရီနီဝါအန်လီဝါအွန်လိန်တဲ့သူတစ္ဆာဖောက်တဲ့သူတစ္ဆာမရှိတဲ့သူဖြောင်တဲ့သူတိုင်းဟာသူ့ရဲ့အတွက်အလန်တိုင်းတတိုင်းရှိလိမ့်မယ်အဲ့ဒီအလန်တိုင်းမှာအားလုံးကသူ့ကိုသိလိမ့်မယ်လူလိန်ကြီးတစ္ဆာဖောက်တော်သူကြီးဆိုပြီးတော့လူတိုင်းဟာသူ့သိနိုင်လိမ့်မယ်ဆိုပြီးတော့ကိုရိုမေကမိန်တော်မူခဲ့တယ်သူတို့ကြောင့်လေးစားချစ်ခင်ယုတ်ဒီအတ္တမီပါများနေညကိုမောင်မှများခင်ဗျာကျွန်တော်တို့ကအလ္လာဟ်ရှိမဲအမိန်တော်ကိုအမြဲတစေနာခံမယ်အလ္လာဟ်ရှိမဲကိုချစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့နောက်ဆုံးထွက်တဲ့ဒီလာအီလာဟာအီလာလောလလိနကုနဲ့ကျွန်တော်တို့ဖတ်ယူနိုင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကအမြဲတစေနာအူဇူဘီလာအလ္လာဟ်ရှိမဲအာအမိန်ဖိဇာမယ်ရှိုက်တန်ရဲ့လောက်ရည်တွေကိုအမြဲတစေကျင့်သုံးမယ်ပြုလုပ်မယ်ဆိုလို့ရှိရင်တော့ဖြင့်နာဥဇူဘီလာအဲ့ဒီပုံစံဖြင့်ရှင်ပြန်ထားရမယ်ရှင်ပြန်ထားရလိမ့်မယ်ဆိုတာဒီဟာဒီသ်ကနေပြီးတော့သိရှိရပါတယ်ဝလ္လာဟူတအလာအာလမ်ဝဆလလာဟူမအလာရာဆူလနာမုဟမ္မဒင်ဝအလာအာလီဟီဝဆဟ်ဘီဟီအဂျမအင်းဝလ်ဟမ်ဒူလ illah ရဘ်လ်အာလမီန်
ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار. السلام عليكم ورحمة الله وبركاته.